မင်္ဂလာပါရှင်ဇန်နဝါရီလ20ရက်နေ့ညနေပိုင်းအတွက်ပေးပို့ထားတဲ့မိုးလူအသားအခြေအနေခန့်မှန်းချက်တွေတင်ဆက်ပေးပါရမယ်။ကျမလိုမောင်ပါရှင်။ပေးပို့ထားတဲ့ဂျိုလူတိုင်ဝမှာကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာကတော့တိမ်အထင်တင်ကနေတိမ်ထူတက်နေအောင်တွေ့ရပြီးတော့ကြံဘင်္ဂလားပင်လယ်အော်မှာကတော့တိမ်အထင်အထင်ဖြစ်ထွက်နေတာကိုတွေ့ရပါတယ်။မြန်မာနိုင်ငံမှာကြည့်မယ်ဆိုရင်တော့တောင်ပိုင်းဒေသတွေနဲ့မြဝကျုံမော်ဒေသတွေမှာကတော့တိမ်အထင်တင်ကနေပြီးတော့တိမ်ထူတက်နေအောင်တွေ့ရပါတယ်။ကျန်တဲ့ဒေသတွေမှာကတော့တိမ်အနှင်းငယ်ဖြစ်ထွက်နေတာကိုတွေ့ရပါတယ်ရှင်။ဒေတိုင်းတို့အခြေအနေခန့်မှန်းချက်အနေနဲ့ကတော့ရခိုင်ကန်ရန်မြဝကျုံမော်ကန်ရန်နဲ့မော်နက်တနိုင်ကန်ရန်တွေမှာတနအီကို15မိုင်ကနေ18မိုင်လောက်လေးတိုက်ခတ်နိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့မနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်တွေ၊မကွေ၊ပသိမ်၊ရန်ကုန်၊တဝယ်စတဲ့ဒီမြို့ကြီးတွေမှာကတော့မနက်ဖြန်မှာတိမ်အထင်အထင်ဖြစ်တော့နိုင်တယ်လို့ခန့်မှန်းထားပြီးတော့မော်လမြိုင်နဲ့ဖအံမှာတော့တိမ်ထူတက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ပဲခူးမှာတော့မနက်ဖြန်မှာနေရာကွက်ကြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့ကျန်တဲ့မြို့ကြီးတွေမှာဆိုရင်မန္တလေးမှာတော့မနက်ဖြန်မှာနေသားဖို့အလားအလာတွေရှိနေပါတယ်။ဟာခါ၊မုံရွာ၊မြစ်ကြီးနာ၊လာရှို၊တောင်ကြီး၊ဟဲဟို၊လွိုက်ကော်စတဲ့ဒီမြို့ကြီးတွေအားလုံးလိုမှာဆိုရင်တော့မနက်ဖြန်မှာတိမ်အနှင်းငယ်ကနေပြီးတော့တိမ်အထင်အထင်ဖြစ်သွားနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မိုးရချိန်အခြေအနေခန့်မှန်းချက်ဒီအနေနဲ့ကတော့တပီလုံးလုံးလုံးမှာတော့မိုးရချိန်တွေကရောကြနိုင်ပြီးတော့20မီလီမီတာအောက်ကိုရောနေနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ညအပူချိန်အခြေအနေခန့်မှန်းချက်ဒီအနေနဲ့ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်မှာညအပူချိန်တွေက9ကနေပြီးတော့13ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာ14ကနေ22ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မမပင်လေပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မမကဲရက်နဲ့ကန်းလွန်ပင်လေပင်တွေမှာလှိုင်းအနှင်းငယ်ကနေပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။လှိုင်းမြင့်ပေကတော့နှစ်ပေကနေပြီးတော့လေးပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်။မန္တလေးမြို့အတွက်အားအစားခန့်မှန်းချက်အနေနဲ့ကတော့နေသားနိုင်တယ်လို့ခန့်မှန်းထားပြီးတော့အမြင့်ဆုံးအပူချိန်က37ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့အတွက်အားအစားခန့်မှန်းချက်အနေနဲ့ကတော့ရှေ့3ရက်မှာတိမ်အထင်အထင်ဖြစ်တော့နိုင်ပြီးတော့ကျန်တဲ့ရက်တွေမှာတော့နေသားနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့34ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပြည်တော်အတွက်ငါးရက်စာခမန်းချက်ကတော့ရှင်းနှစ်ရက်မှာတိမ်အထင်အထင်ဖြစ်တော့နိုင်ပြီးတော့ကျန်တဲ့ရက်တွေမှာတော့နေသားနိုင်ပါတယ်အမြင့်ဆုံးအပူချိန်က32ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခမန်းထားပါရရှင်အခုဆက်လက်ပြီးတော့အာရှဒေသမှာရှိတဲ့မြို့ကြီးတချို့ရဲ့မိုးလေဝသအခြေအနေခမန်းချက်တွေကိုဆက်လက်တင်ဆက်ပေးပါအောင်မယ်ရှင်ကျေးဇူးတင်ပါတယ်